အဲ့တော့ဒီမှာအခုကချင်းကကြီးနေအောင်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာစစ်ပွဲတွေဖြစ်မယ်စစ်ပွဲတွေဖြစ်မှာတော့မလိုလားဘူးဒီရေကတာအခုဆောက်ဖို့အတွက်တာလန့်ဖြစ်နေပြီစားတော့မှာစားလဲစားနေပြီဖြစ်နေပဲကြောင့်မို့လို့ဒီဥဒ္ဒါကိုတို့လောက်တာကြောင့်မို့လို့ငင်းငိုင်းဆိုတာကျွန်တော်မှာဝေးသာဝေးမယ်အဲ့တော့စိုးရိုးခံစားရမယ့်လူတွေကဘယ်သူတွေလဲဆိုလို့ရှိရင်တော့ဒေသခံတစ်ချင်းအပါအဝင်နိုင်ငံတော်ဘာသာပြည်တော်စုတိုင်းရင်းသားတွေအားလုံးပဲဖြစ်ပါတယ်အဲကောင်းကျိုးကတော့ဘာရမယ်ဆိုတော့မြန်မာနိုင်ငံသားတွေအတွက်ရည်ရည်အကျိုးရှိဖို့ကညာတော့အတော်နဲ့ပါလေလို့ပညာရှင်တွေကတန်းသက်သုံးသပ်ထားပါတယ်။ဖိတက်ကတော့ဒီမှာငယ်လုပ်ဖို့တာဝန်ရှိတယ်။မြမထိပ်ပိုင်းခေါင်းဆောင်ကြီးများနဲ့ညာဖွဲ့သားများကလွယ်လို့ပေါ့။အဲ့မှာဆိုလို့ရှိရင်ဒေရတရားဖြစ်တာပဲပြီးဘယ်ပတ်လာပြီဆိုတော့တိရုံတို့ကထွက်လာမယ်။တော့ဒါအားကိုးနေရခိုင်တော့ရာယူရောင်းသားမှာမြမဘက်ကတရားခိုင်တော့ရာယူရောင်းသားမှာဖြစ်တယ်။အဲ့မှာသူတို့ခွဲလိုက်တဲ့အခါကျတော့ဝင်လို့ရ80ရာခိုင်နှုန်းကိုတိရုံကယူမယ်80ရာခိုင်နှုန်းနော်။နောက်300ရာခိုင်နှုန်းကို200ရာခိုင်နှုန်းကိုဗမာသိုးအောင်ပေးတာဗမာသိုးအောင်နော်ဗမာသိုးအောင်ဗမာပြည်သူတို့ပေးမှာတော့မသိဘူးဗမာသိုးအောင်200ရာခိုင်နှုန်းပေးမှာနောက်ပြီးလို့ချင်း100ရာခိုင်နှုန်းကရားဘွဲသားကိုရားဘွဲသားဘယ်သူလဲဆိုတော့ကျွန်တော်တို့ပြန်ပြီးတော့သုံးသပ်ကြည့်မယ်ဆိုလို့ရှိရင်ရားဘွဲသားကအိချဝေါ်ဆိုတာကဒိမင်းရောဆင်းအန်သာဒီပင်တော့ထောက်ထားတဲ့နော်ဒီဒီဝိုင်းတော်မင်းတကူဒီဒီပင်တော့ဆိုတာလည်းပဲမူရထေဝါနကတ်တယ်လို့လူအတိုင်းဝိုင်းဘလောက်ကြီးကြိုက်ကြီးကဲဆုံးဆုံးအသက်တွေဘလောက်ပဲပြက်စီပြက်စီလုံးဝဘီယုမထိုင်ခွင့်နဲ့သူပတ်ထိုင်ရဖို့အတွက်ကိုပဲသူလုပ်တယ်အဲ့တော့သူလည်းပဲဒီအမေရိကန်ရဲ့ဆန်ခင်ပိတ်ထားတဲ့နေရာပါတယ်နောက်ပြီးတော့ဗမာနိုင်ငံထဲမှာလည်းငွေလူဖြစ်ဖို့အတွက်ဒီအရှောဝစတဲ့ကုမ္ပဏီတွေထောက်ပြီးတော့ငွေလူဖြစ်အောင်လုပ်အဲ့တော့အဲ့လိုလူမျိုးကရာဝဲသားဝင်လို့တဲ့ခါကြတော့ဘယ်သူမျက်နှာကိုကြည့်မှာတော့ဝင်မျက်နှာပဲကြည့်မှာဒီလူတို့မျက်နှာကြည့်မှာမဟုတ်ဘူးဒီလူရဲ့တမန်ရဲ့ရှင်ဆက်ရဖြစ်အနာရှင်ထိပ်ပိုင်းခေါင်းဆောင်နေအောင်ဘယ်သူအကျိုးအတွက်ကြည့်လဲသူတို့အကျိုးအတွက်ကြည့်လို့လဲအနာရှင်ဖြစ်နေတာသူတို့ရဲ့ဖြွားရည်သူတို့ရဲ့မိသားစုဖြွားရည်အတွက်ကြည့်တာအဲ့ဒါကျွန်တော်တို့ငွေကိုပြန်တွက်ကြည့်မယ်ဆိုရင်ကြောက်ဒီတုံးတဲ့ရာခိုင်နှုန်းကတယောက်ကပေးလိုက်သူက80ရာခိုင်နှုန်းထားမှာသူရင်းနေရတာပဲကြည့်နော်3.6ဘီလီယံနော်တာမောင်းအမေရိကန်ဒေါ်လာတာမောင်း3.6ပါအဲ့တော့ဗမာနိုင်ငံကနေပြီးတော့ပြည်စင်နေတဲ့ရောင်းနေတယ်ကဲဆိုဒေါ်လာဆိုတာကကဘာဝနော်ဒန်ဝိဒီရောင်းရတဲ့ငွေက1.9ဘီလီယံဖြစ်နော်နှစ်နှစ်သာဆိုလို့ရှိရင်ကျွန်တော်တို့5.4နော်ဘီလီယံဖြစ်အဲ့ဒါဆိုလို့ရှိရင်အခုရင်းနဲ့3.6တဲ့ကိုယ်ဝင်နေဦးလားဘာကြောင့်မိငွေရင်းဆိုင်ပြီးတော့မလုံးနိုင်ဘူးအဲ့တော့ဘေးတွေကဒီနှစ်စဉ်ဝင်နေတဲ့1.9ဘီလီယံနော်ဒီရင်းနှံတဘာဝတန်းငွေရဝင်တဲ့ငွေဘယ်ရောက်ပုံလဲဒီငွေတွေကိုမကင်နိုင်မဲနဲ့ဒီငွေတွေကိုစုဆောင်နေ10နှစ်ဆိုရင်တော့နော်ကျွန်တော်တို့ကောင်းကောင်းဒီ3.6ဘီလီယံရှိတဲ့စီမံကိန်းကိုကျွန်တော်တို့လုံးနိုင်အောင်သူများအဝင်လုံးမယ်ဝင်လို့တဲ့ခါမှကြာနေတယ်ကိုကနော်ကိုရတပိုင်းနော်ဒီဒီကနေကြမ်းတရားစစ်တွေလည်းအကုန်ပေးရအောင်လေနော်ရင်းနှီးမှုတွေကရလာအမျက်တွေကိုလည်းပဲကျွန်တော်တို့ဘက်က200ခိုင်နှုန်းရပြီဘုဘက်က800ခိုင်နှုန်းရအောင်ပါအဲ့တော့ဒါတွေကိုဘာကြောင့်သူတို့လောက်ရတယ်ဆိုတာကတော့ရှင်းနေပါတယ်ဟုတ်လား corruption ဆိုတဲ့နော်သူတို့အတွက်သီးသန့်ရတဲ့ဒီ200ခိုင်နှုန်းနဲ့မှာနော်စီဗင်ဟော့တယောက်တွေရမှာဒီဘက်ကမြန်မာထိပ်ပိုင်းခေါင်းဆောင်ကြီးများဖွဲ့ပြအောင်ပြီးတဲ့အခါကျလို့လို့ရှင်းအမျက်ငွေ200ခိုင်နှုန်းပါနော်အမျိုးသားဘာနာကြီးဘာနာကြီးဌာနကိုဘလောက်ဝင်ပါအမျိုးသားပိုင်ငွေဘယ်လောက်ဖြစ်လာလဲအဲ့ဒါကိုစဉ်းစားကြည့်လို့ရအဲ့တော့ဒီငွေတွေကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဒေါ်လာ200ရာခိုင်နှုန်းကတန်း900ခီဟော200ရာခိုင်နှုန်းရောင်းရငွေရဲ့တစ်ပြင်းရောင်းရငွေရဲ့200ရာခိုင်နှုန်းကဒေါ်လာတန်း900ခီအဲ့တန်း900တွေကနေပြီးတော့ကျွန်တော်တို့ဒီ200ရာခိုင်နှုန်း200ရာခိုင်နှုန်းဆိုတာကပွဲကားသားပေါ့နော်ပွဲဂျာလူတွေသားဖို့အတွက်ကတန်း250ခီဒါဖြစ်စဉ်ဝင်တာနော်အဲ့ဒီဥဒ္ဒါကိုခွဲဝင်မဲ့လူတွေကတော့နာပါတိုင်ပိုင်းကောင်းတော့တယ်ဒီပင်တော့လို့အကြောက်ပေါ်နေတယ်သူတို့ကခလိုနေတယ်ပဲဖြစ်အဲ့တော့ဒီနှစ်ရက်လိုက်တယ်ဟိုအပုံနဲ့ပဲပုံလိုက်အပုံနဲ့ပဲပုံလိုက်လို့လို့ရှိရင်တစ်နှစ်ကိုနော်ကျွန်တော်တို့ဘယ်လောက်ရှိမလဲဆိုလို့ရှိရင်တစ်နှစ်ကတော့50တဝေဒုနော်ဒုအဝေဒုနဲ့ပဲခွဲတယ်ဟိုတဝေဒုကအမေရိကန်ဒေါ်လာတစ်နှစ်ကတော့50ရှိအဲ့တော့ဒီငွေတွေကိုဒီလိုမဲ့ပြီးတော့တော်မဲအထင်ခေါ်တော့မှာပေါ့အဲ့တော့ဒေါ်မင်းရဲ့ခေတ်ခေါ်ဆောင်ကတော့တရားဝင်မြစ်ဆုံးစေကဒီမှာနေလို့ဆက်လုပ်မယ်ဘယ်တော့မှနောက်မဆုံးဘူးအဝိတ်ကျင်ခင်းခင်းအဖွဲကကန့်ကွက်နေလို့နောက်ဆုံးမှလာလို့ဘေကုန်တစ်ခုပြီးတယ်နောက်မဆုံးပါဘူးနောက်ဆက်လုပ်မှာန
那个原来呢他是谁有马上就掉的啊原来呢给他帮他们拆除弟弟家家伙掉的在那路南岸那边拆满的在那路啊过南岸第二天第一天在那路南岸刘大师会批判这个刘大师会再比奥米亚楼的掉的可能掉的收入里面呢你都是压面不一定的公众掉的一点看见了都是啊没有把爷没有把西瓜爷手臂的普通都给爷看下来这个人家呢都是你咋都是就是我的骗人了这些人知道吧跟那个跟那个都买啊那没干着了压嘛是吧哎呦啊我都要搞这个第一件件啊我没搞我唱买好了妈的都是臭你的不到屋的我还得比较见到路臭臭那咋咋把他们干嘛啥的臭臭你搞我咋的压一会你骗嘛哎这样就是现在还用压的时候你给他唱闹的啊那还在压啊拜五了啊都拜年嘛拜年了嘛对不对就搞到拜年嘛哎呦第二天见到路咱们那些庄稼比较少庄稼的啊你看这就是说有七个家的路妈妈没听来嘛无聊哎呦这些在看家的哦哦哦姑娘没去表的这家吧第二天关系谁有你查给他哎家里是你看我拜的哦哦公家没去给这家要嘛哦现在就哦哦都懂了妈妈阿爸阿妹你看这家嘛都没人看家的路是不老看喏，哎呦，今天第一生意的嘛，你帮我拿来炒菜老家嘛，丢个两米白眼，喏，两米白眼嘛，就是钱。第一，多少个外人给，喏，外人给多少？别十六点呢，别十六点呢，啊，刚才给你运动微信，两米毛毛呢，第二的我，喏，你公安局的，白眼你的嘛，丢个，在那里隔壁吃饭的钱，白一样嘛，喏，都那个好米白，喏，哎呦，这老天年糕你家的叫嘛喏，白叫的所以。哎呦，这公务员吃的白馒头，起码没有刚这样的主意啊！不拿多来带，丢个皮夹肉多来皮皮夹，喏，肉多嘛。哎呦，你别干的就多些，不拿白米多些样的，喏，大这边我呢，第二天呢，拿我把拿家里的，过来来点皮的白，第二又搞块布的，我里头哎，这块钱够多的。哎呦，俺俩那办的路，不，第二天外面我叫外面多些，拿了馒头。你妈这么把的哎呦表演的比较有啥吧你有的嘛可能那些人没有都可爱的可比的感觉的路线在那路地方可能嘛路你比较嘛比较的等你啊这个年的等你那样的比较就是你龙安上面的学习会在那路外校龙安上面的学习会没嘛就慢慢不住嘛龙安上面的学习会嘛那都啊都妈咪要会看我吧妈咪叫文看爸爸，姑娘们叫文看爸爸。这屋里电动一点叫妈咪叫，左面啊文看妈嘞，哎你妈，他跟我说了啊，咱们同学有问题，等一下，他就咱们那种就是话去办的，哎等一下咯，在那路顺路就走过来干嘛？就走别样的来下来，这有的朋友不就干，等一下吧。哎喽，我刚才叫俺们说不清，你在咱们路旅游站嘛，走路那边，姑娘，外交官那边把钞票来收着。做咩啊？做啦，即系老正唔老正冇嘅，攞做埋嘅比較，做咩看住話咪做咩啊？做啦，哎呀，做咩聽你嘅表咪做，攞做啲咩咧咧咩啊？做咩冇冇料？正好做呀，亦攞做撇比較，他媽打死過嚟死你咧，最正冇料，做咩咩做啦？真係知噶，大家冇料，其他咧比較，我冇做唔得咯，咪做咯，唔係表咯，我攞做嘢係瞎啦，都過咗攞錢就攞嚟嘅比較，留到消費嘅講嘅價錢，攞做苦中攞到嘅，但係攞完點樣睇？哎喽大学也在没干的呗丢那干嘛喏你大用嘛没嘛比三亚大用嘛多来这张大亚是你的差异嘛然后那个之路起码这差别差别的给啥哎喽今天啊嘛这老路你们从这个那么少的呢叫嘛嘎喏你也把我们比较也被的你有的不能放嘎今天起码是温柔王是要的把我的主要做出现在呗第二个主流完了不漏电讲第一家刚刚把人出来点点他们大家不如一面从一个家伙喏在那路上面说出去给天地呢给天地咱这出两个家喏那他们这样可能是比较些的第二个人就这样的冲击嘛你今天才比较而且我退了的这样子家喏啥的啊到底啊嘛三一十八拿着的话啊够龙够你今天你才家的那个该人的阿龙看他们这边的叫我们在那里吃第二位的意思第二位的意思
ကျွန်တော်တို့ကဲတဲ့အောင်ဖြစ်ပါဒါကြောင့်မို့လို့တရားဝင်ကလည်းပြောပါနော်တနာသွားနဲ့ညတာသွားနဲ့ပဲကျွန်တော်တို့ကိုသူကအေးချာပြက်ခုထုတ်ပါရေသလာနဲ့ဒီအေယာဝရီကျင်းညာပြီးရေသလာနဲ့ဒီနော်ရေမြစ်နဒီဆိုတာတော့မြစ်ပေါ့နော်သလာနဲ့ရေပေါ့အဲ့တော့အေယာဝရီကဒီကျင်းညာပြီးပြီးရွာစီဝေစာကြီးတိုင်းပြည်ကျေးရွာနှာစီပင်ဝါပြောစီပင်ตายဟုတ်အတွက်ဝေစာကြီးเนาะဝေဝေစာတာနဲ့စိတ်ဓာတ်အကြီးမျက်စိပသာဓာတ်အကြီးပေးတဲ့เนาะအလှတွေတရားတွေမပြည့်ရအောင်ဆိုသွေးသာဟာညီပေးကြပါသည်သွေးသာဟာမိတ်ဆွေများညီညီညွတ်ပြီးတော့ပေးကြပါသည်သူ့ကိုကယ်တယ်ဖို့အတွက်ပေးကြပါလို့เนาะဧရာဝတီကညီညာတဲ့ထုတ်ပါရေသလားနဒီဧရာဝတီကညာပြီးပြီးသွားစီဝေစာကြီးသွေးသာဟာညီတေးရပါအဒီအဲ့တော့တရားဝရရဲ့ကျညာတဲ့အတိုင်းကျွန်တော်တို့တွေကတရားဝရကိုကယ်တင်ဖို့အတွက်ညီညီညွတ်ညွတ်နဲ့ကျွန်တော်တို့ပူးပေါင်းဆောင်ရွက်ကြပါလို့ဆက်လက်ပြည့်စုံရအောင်။ဆရာတော်ရဲ့ဆီစဉ်ရယ်အမျိုးသားကောင်းဆောင်တော်အောင်ဆန်းစုကြည်ပန်းချောင်းတော်အားဖတ်ကြားပေးဖို့အတွက်ချင်းတိုင်းဒီမတ်ကြီးဟောပြီးအပိခေါ်အပ်ပါရှင်။အမှန်54 56တက္ကသိုလ်ရိပ်တန်လန်ဗဟန်းမြို့နယ်ရန်ကုန်2017ခုနှစ်ဩဂုတ်လ17ရက်ဧရာဝတီအတွက်ပန်ကြားချက်မဟာမြစ်ကြီးဟုအဓိပ္ပာယ်ရသောဧရာဝတီမြစ်ဟာမြန်မာနိုင်ငံရဲ့အဓိကရေလမ်းကြောင်းလမ်းမကြီးဖြစ်ပါတယ်မြန်မာပြည်မြောက်ပိုင်းကချင်ပြည်နယ်တွင်မိုင်ခနဲ့မလီခနှစ်နှစ်ဆင်းဆောင်ရမှစတင်တဲ့တောင်ဘက်သို့တငိမ့်ငိမ့်လာကမြေဩဇာကောင်းသောမြဝကျွန်းပေါ်ဒီတပ်တို့ရောက်သောအခါညငယ်များအဖြစ်ခွဲပြားဖြန့်ဝေခဲ့အိန္ဒိယသမုဒ္ဒရာအတွင်းသို့စီးဆင်းဝင်ရောက်ပါတယ်။အိန္ဒိယဟာကျွန်တော်တို့နိုင်ငံဤပထဝီတွင်အရေးပါဆုံးသောကြီးကျယ်လှသည့်သဘာဝလမ်းမကြီးဖြစ်ပါတယ်။ကျွန်တော်နိုင်ငံဤပထဝီတွင်အရေးပါတတနဲ့ယုတ်ခဇီဝမြူကွဲများစွာဤဤထိုင်ရာပဲဖြစ်ကျွဲဝသောရိတ်ခါရင်းမြစ်တစ်ခုဖြစ်ပြီးရိုးရာလူနေမှုဘဝများကိုထောက်ပံ့နေခဲ့ပါတယ်။ AOD မြစ်ကြီးသည်မြန်မာစာပြည်တမိုင်းမှကဗျာနှင့်စာပြည်စကပြည်အများဤအာယုံဝင်စားရလဲဖြစ်ခဲ့ပါတယ်။ယနေ့ဟာဆိုလို့ရှိရင်ဤထို AOD မြစ်ကြီးဟာအန္တရာယ်နဲ့ရင်ဆိုင်နေရပါပြီ။စနစ်ကျသောစီမံကိန်းများကျင်းမဲ့မှုထိမ့်သိမ်းမှုဆိုင်ရာဥပဒေများလိုက်နာရန်တက်ကွက်မှုနဲ့တဘာဝပဝန်းကျင်ဆိုင်ရာအသိပညာနဲ့ဗဟုသုတအာနေရှင်တို့ဟာကျန်ပြလာပေါင်းစုံကိုဖြစ်ပေါ်စေခဲ့ပါတယ်အတာအစီမရှိတရားမဝင်တိခုံလဲမှုနဲ့ဤသွေးဖုံးမှုကြောင့်မြေကံဝဲရာရှိတိတော်များသည်အလျင်မြန်ယုံကြည်ကြောက်ဝင်နေပါတယ်တိတော်များပြုံးတီးမှုကြောင့်ဘုံပေါ်တွင်ရည်ကြိုက်စားမှုကိုဆိုးရွားလာပြီးနှုံးဖူးမှုအချိန်မြင့်လာကမြစ်တန်းပြင်မြင့်တခြင်းနဲ့တောင်ထုံးချင်းတို့ကိုမဆော့ဆူရလာခဲ့ပါတယ်။တရားများတိဆောက်ရမှာနေရာရွေးချယ်ခြင်းနဲ့ပုံစံထုတ်ချင်းတို့တွင်ရည်တိုက်စားခြင်းနဲ့တောင်ထုံးချင်းပြဿနာများကိုဦးစားမပေးခဲ့သဖြင့်သူပြဿနာများပုံမူကြီးထွားလာခဲ့ရပါတယ်။နေရာဒီမှာရေချောင်းသွားလာရင်ခက်ခဲခြင်းနဲ့တောက်သုံးရင်ခိုက်ရန်ခင်းချင်းတို့ကြုံတွေ့နေရခြင်းများဆယ်စုနှစ်များပင်ရှိခဲ့ပါပြီ။အချိန်မီချရသောရည်ယူဆောင်ရွက်မှုများရှိပါကအေယော်ဒီမြစ်ကြီးအပေါ်တွင်တက်ရောက်လာသည့်စူးချိုးများကိုတွက်ချက်ရရင်ရာတီဥတုပြောင်းလဲခြင်းကိုလည်းထဲသွင်းစဉ်းစားရလိုအပ်ပါရဲ့။ဤညဉ့်ညံချင်းဟာမကြာမီကတွေးဆများသောပြဿနာဖြစ်ပါရဲ့။လွန်ခဲ့သောဆယ်စုနှစ်များအတွင်မြင့်ဝန်းဒီတအတွင်စိတ်ယုံအလုတ်ယုံများတိုးပွားလာခြင်းနှင့်ရှင်ချာချင်းများကြောင့် AOD AOD လင်းပိုင်ပါဝင်ရှားပါသောငါးမျိုးများ၏ရှင်တန်မှုကိုချင်းချောက်နေပါတယ်။ပေါက်သုံးရင်နဲ့အစာအတော့အတွက်ညီကြီးပေါ်တွင်မိခုနီယသူများအတွက်လည်းလုံခြုံမှုရှိတော့ပါ။ညီအားနဲ့စိတ်ယုံများတွင်နဲ့ဆယ်များတိဆောက်ချင်းကြောင့်တည်ငြိမ်သောရည်စည်းကြောင်းနဲ့ပြန်ပြည့်မြန်နှစ်စစ်စွမ်းဤကိုထုတ်လုပ်ခြင်းစသည့်အကျိုးအမြတ်များရှိပါသည်။သို့တော်သူဤကဲ့သို့သောစီမံကိန်းများဤဆိုးကျိုးများလည်းရှိပါသည်။မြစ်ကြောင်းများတက်တော့ခြင်းနဲ့
ye tai sa long pu mu mi ma chin yi si a ne twa chin mi yi pu mu ji ji lin la do le a ne ye shi do da pi si mya se twin twin pu mu su mi ka se lwe yi twin pa la nai chin lo phit nai ma de